အလုံးမင်းမင်္ဂလာညချမ်းလေးပါခင်ဗျာပရလောကဝိတ္ထုတို့ဇလန်းလေးများကိုပြောပြတင်ဆက်ပေးရမယ့်အချိန်ရောက်ရှိလို့လာခဲ့ပြီပဲဖြစ်ပါတယ်ဒီနေ့မှာတော့စာရေးဆရာစက်မင်းအောင်ယူပရဲ့အခေါင်းရောင်းရင်ရှိသည်ဆိုတဲ့ပရလောကဇလန်းလေးကိုပြောပြတင်ဆက်ပေးတော့မှာပဲဖြစ်ပါခင်ဗျာဇလန်းလေးရဲ့နာမည်ကတော့အခေါင်းရောင်းရင်ရှိသည်ဟုတ်ကဲ့ဇလန်းလေးကတော့ဒီလိုပြရွာဘက်စီကိုငှက်ဆိုးတကောင်စူးစူးဝါးဝါးအော်မိပြီးပြန်တန်းတော်ပါတယ်။မနဲ့ပြန်တော့ငွေရွှင်ပြီပေါ့။သူ့ဘရာစာကြီးဘာမူတီတိုးရီရွတ်လိုက်ပါတယ်။ရွာရဲကလူများအတီအပြောက်ရှိမှပတ်စံရတဲ့အလုံးမှုသူ့အတွက်တော့လူသိရင်ပျော်ပါတယ်။တခြားသူတွေဝမ်းနဲ့ပူဆွေးနေကြပေမဲ့လေသူ့ဘရာစာကြီးဘာမူကတော့အရင်နေ့တွေထက်အရက်ကိုပိုတော့နိုင်တာကြောင့်ပျော်ရခြင်းပဲဖြစ်ပါတယ်။တီပါစီတီပါစီလို့ထိုင်ဆူတောင်းနေခြင်းမဟုတ်ပေမလဲရွာဘက်ကိုငှက်ဆိုးထိုးတဲ့ကြားရင်တော့ဘာမူအလွန်ပျော်ပါတယ်လူဆိုတာတီမျိုးကြီးပဲမဟုတ်ပေဘူးလားဗျို့ဘာကြီးမို့ဘာကြီးမို့ဟေးဘာတူလဲကွာကျွန်တော်တာမြပါဘာကြီးမို့အော်အေးအေးလူလေးတာမြလာလေကွာဟုတ်ကဲ့ဘာမူကတာမြကိုတဲရှိရှိကုတ်ပစ်ပေါ်ကိုခေါ်လိုက်ပါတယ်ခနာလေးလူလေးရေငါအခားရေဦးလေးယူလိုက်အောင်မယ်နေပါစီတော့ဘာကြီးမှုရေကျွန်တော်မတောက်ထုတ်ပါဘူးလှုပ်ဆရာလေးတွေကျန်သေးလို့ဩအေးအေးဘာမို့တဲဘော်ကဆင်းလာပြီးကိုပြစ်ပေါ်ထိုင်လိုက်ပါတယ်ကဲစူစဲမအောင်ဘာကိစ္စလဲဘာကြီးမှုစီလာမတော့ဘာကိစ္စရှိမှလဲဗျနာရေးကိစ္စပဲပေါ့တာမြရဲ့မျက်နှာကတိတ်မကောင်းလာပါဘူးအေးဘသူဆုံးလို့လဲမင်းညကကျွန်တော်အမိဆုံးသွားလို့အဲ့တာဘာကြီးမိုးစီအခေါင်းလာအဲ့တာဘာမိုးတွက်ဆက်ထားတဲ့အတိုင်းရွာထဲမှာနာရီတစ်ခုပေါ်လာပြီပဲဖြစ်ပါတယ်။အေးရရလေလူလေးရဲ့အတိုင်းအထာရောယူလာခဲ့ပြီလား။ဟုတ်ကဲ့ဘာကြီးမိုးဘလောက်စားတဲ့ကယူချင်လဲ။စကားကိုအပူမပြောဘဲတူတူပြက်ပြက်ပြောထက်တာကြောင့်လူရင်းကိုသာမေးလိုက်ပါတယ်။ကျွန်တော်တို့ကရှိလာတယ်တော့မဟုတ်ဘူးဆိုပေမဲ့ဘာကြီးမို့ရဲ့ကျွန်တော်အမေရဲ့နောက်ဆုံးအချိန်လေးမှာတော့ကောင်းကောင်းမွန်မွန်လေးဖြစ်စီခြင်းနဲ့အေးပေါ့ကွာကိုမိပါပဲလေအဲ့တော့ဗျာကောင်းကောင်းလေးသာလုပ်ပြီးပါဘာကြီးမို့ရဲ့စိတ်ချပါလူလေးရဲ့မနေ့ပြန်ကြတော့လားယူလိုက်ပေါ့ဟုတ်ပြီလားဒီနေ့လိုအပ်ကြလေးတွေကိုတော့ဝယ်ပြီးအကောင်းဆုံးဖြစ်အောင်လုပ်ပေးချမယ်ကျေးဇူးတင်ပါတယ်ဘာကြီးမို့ရဲ့အခေါင်းခါရေမြည်ချဖို့ရဲ့အားလုံးအပြီးစီဘလောက်ကြမလဲခင်ဗျာဟုတ်ကဲ့ဒီမှာပတ်စံမှာဘာကြီးမို့ဒါကဘာကြီးမို့အတွက်တက်တက်ကျွန်တော်ကြော့တာပါ။အော်အီအီဖုံးကြီးပါစီတက်ရှိပါစီကွယ်။ဟုတ်ကဲ့ပြီးတဲ့စုနဲ့ပြီးပါစီဘာကြီးမို့အဲ့ဒါဆိုကျွန်တော်ပြန်လိုက်အောင်မယ်။အိမ်မှာလို့ဆရာလေးတွေရှိသေးလို့အီအီဖြည်းဖြည်းတော်ဟုတ်ကဲ့ရောဘက်စုကိုထွက်သွားတဲ့တာမြရဲ့ကြောပြင်ကိုငေးရင်ဘာမူးတွေးမိပါရဲ့။ဒီလိုတိတက်တဲ့လူမျိုးကြတော့လေငါအတွက်ပူပြီးအစီပြေသွားတာပေါ့အဲ့ဒီနောက်တာမြပေးခဲ့တဲ့ပတ်စံတွေကိုလွယ်အီထက်ထည့်ပြီးအရက်ဝယ်ရံနဲ့အခေါင်းဆက်ဖို့လိုအပ်တဲ့ပစ္စည်းတွေဝယ်ဖို့ထွက်လာခဲ့လိုက်ပါတော့တယ်တာမြအမေရဲ့ဇာပနာကအစီပြေချောမွေစွာပြီးဆုံးသွားခဲ့တဲ့နှစ်လခန့်မြောက်ကြာမြင့်သွားခဲ့ပြီပဲဖြစ်ပါတယ်အဲ့ဒီတစ်ခေါက်နာယီပြီးကလေးကရွာထဲမှာနာယီထက်မပေါ်တော့ကြောင်းဥပါမှုအတွက်ဖို့တက်တီထက်ပြီးစိုးနေပါတော့တယ်အရက်ကိုမဆုမပုတ်တောက်နေရတာကြောင့်လူကဒေါသထွက်ချင်တယ်လို့ဖြစ်ပြီးဒီအပတ်အတွင်းစိတ်နည်းနည်းဆက်လာတယ်လို့ဖြစ်နေပါဗျ။ရောရဲကလူတွေကလည်းတင်းကိုမတည်နိုင်ကြဘူး။ဒီလောက်လူတွေအများကြီးရှိတာတလတယောက်လောက်တည်တော့ဘာဖြစ်သွားမှာမို့လို့လဲ။တယောက်ထဲဒေါသပုံထနေပါဗျ။ရုတ်တရက်ထွက်ပေါ်လာတဲ့ငှက်ဆိုးထိုးတဲ့ကြောင့်ဘာမှသေချာနားဆွင့်ကြည့်လိုက်ပါဗျ။ဟာလိမ္မာလိုက်တဲ့ငှက်လေးရောဘက်ကိုလှဲ့ကအော်မီသွားချင်းဖြစ်သည်ဖြင့်ဘာမူးပျော်သွားပါတယ်အချားသူတွေအထက်ငှက်ဆိုးကကြီးမြက်ကအမင်္ဂလာငှက်ဖြစ်ပြီမလဲဘာမူးအထက်ကတော့မင်္ဂလာရှိရဲ့ငှက်တကောင်ပဲဖြစ်ပါတယ်ငါပက်ချင်းတားလိုက်တော့မှာပဲမင်းကလည်းအော်တော့တယ်နော်ဘာပဲဖြစ်ဖြစ်မင်းအော်တန်လေးချားရတဲ့အထက်ဒီညကတော့ငါ့အထက်တိတ်ကိုမင်္ဂလာရှိတဲ့နေ့ဖြစ်သွားပြီကွာတင်ချိုင်းကြီးအနည်းရှိတဲအိုလီအထင်းစီမှာဗ
ဘာမိုးရဲ့အရှိတန်ကတကောင်ရဲ့ညရဲ့တိတ်ဆိတ်မှုကိုမင်းမူတွားလီတော့တယ်ဥပမိုးရှိလားခမရရေဘသူလဲကွာငါနောက်ပြီးမှကျင်းတူးနေလာခဲ့လေကွာခဏလောက်ကြာတော့ဘာမိုးအနီးကိုလူရွယ်နှစ်ဦးရောက်လာပါတယ်တကြီးရဲ့တပည့်နှစ်ယောက်ဖြစ်တဲ့နီတွန်းနဲ့ဖိုးတီတို့ပဲဖြစ်ကြပါတယ်ဟာဥပမိုးကအချားမြင်မှရှာနေပြီလားဘာကူလဲကွာကျင်းတူးနေလို့လေမဟုတ်ပါဘူးကွာဒါငါအပင်ဆိုင်မလို့တူးနေတာကွာအာသူပါချမဲ့ချင်းဆိုငါအိမ်နောက်ပြီးမှတူးမလားမတူးလို့ပါဥပမိုးရဲ့ဟဲ့ဟဲ့ကဲစူစမ်းမအောင်လာရင်ကိစ္စမင်းညကတကြီးကတော်ဆုံးသွားလို့အခေါင်းလာအတားဥပမိုးရေဟမ်ဟုတ်လားဘလို့ဖြစ်တာလဲတကြီးကတော်ကျမကြီးကလည်းအကောင်းကြီးဟာကိုဟုတ်တယ်ဒါပေမဲ့နှလုံးရောဂါအခံရှိရဲ့တဲ့ညကအိပ်ပျော်နေရင်နှလုံးရက်ပြီးဆုံးသွားတယ်လို့ပြောတာပဲဩကွေးတော့လက်မဆက်မီဆန်တော့လက်မကွေးမီဆိုတာဒါမျိုးတွေပေါ့ကွာဟုတ်တယ်ဥပမိုးရေအတားအခေါင်းလာအတားဒီမှာအတိုင်းယူလာခဲ့ပြီအခေါင်းပိုးနဲ့မြေချစစ်အားလုံးဘလောက်ကြမလဲဥပမိုးတစ်ချက်စဉ်းစားလိုက်တယ်ဒါမျိုးအခွင့်ကြီးကနှစ်ခါမရရွာထဲမှာပြည်စုံတဲ့သူတွေနိုင်ရရှိရင်အခြားနိုင်ရတွေထက်ပိုရှားပါတယ်ဟာဥပမိုးကလည်းများလိုက်တာနင်းနေလျှော့ပါဦးဟိတ်ကောင်လေးတကြီးကကျော်အာတူပါကိုမင်းတို့ကသူစင်းရဲ့အာတူပါနဲ့ဒန်းတူချချင်လို့လားအဲ့လိုတော့မဟုတ်ပါဘူးဗျာဟဲ့ဟဲ့ကျွန်တော်တို့အတွက်အရက်ဖူးလေးမကြံတော့လို့ပါဘိန်းစားချင်းအတူတူတလုံးပူမရှူချင်းဆမ်းပါနဲ့ကွာငါမင်းတို့ထဲအရင်အရက်တောက်လာတဲ့ကောင်ပါမင်းတို့ကိုတကြီးကအရက်ဖူးတက်တက်ပေးပြီးသားမလားဗျာဥပမုကဘလို့သိလဲငါပြောပြီးပြီလေမင်းတို့ထဲငါအရင်အရက်တောက်လာတဲ့ကောင်ပါလို့ဒါမျိုးတွေလောက်ကတော့ကြည်တာနဲ့သိတယ်ညီတွနဲ့ဖိုးတီတို့မျက်စိမျက်နှာပြတ်သွားကြတယ်အဲ့ဒီနော်ဥပမိုးတောင်းတဲ့ငွေကိုအောင်တက်တက်နဲ့ထုတ်ပေးလိုက်ကြပါတယ်။အေးတခြားသူတွေကိုကြောရင်ကြောလို့ရမယ်။ဘာမိုးကိုတော့လာမကြောနဲ့မင်းတို့မြင်မြင်မှတ်ထား။ဟုတ်ဟုတ်ကဲ့ပါဥပမိုး။အဲ့ဒါဆိုကျွန်တော်တို့တော်လိုက်ပါဦးမယ်။အေးညီတွနဲ့ဖိုးဒီတို့မချီမချမ်းဖြစ်ပြီးထွက်တော့တာကိုဥပမိုးလိုက်မချီနိုင်တော့ပါဘူး။တူးလက်ဆကျင်းလေးကိုဆက်တူးနေလိုက်ပါတော့တယ်။ဘာမိုးတယောက်ဘုံဆိုင်ကနေပြန်လာတော့မူအတော်ချုံနေပြီဖြစ်ပါတယ်။ဦးမဆိုးဒီမှာကြားလာပြီဖြစ်တဲ့အတွက်အတိုးချတောက်နေခြင်းပဲဖြစ်ပါတယ်။ဒါတော့နောက်ရက်တွေတောက်ဖို့နဲ့အခေါင်းဆက်ရင်ပြင်ဝယ်ဖို့ခြံထားတာကြောင့်သာထပြင်လာရပါတယ်။လူကတော်တော်လေးမူးနေပြီဖြစ်ပေမဲ့လည်းနှိမ့်စသူကသွားနေကြလဲဖြစ်တဲ့အတွက်အခက်အခဲမရှိပါဘူး။လာမရက်မှုညအမောင်ကခါတိုင်းထက်ပိုးနေပါတယ်။ခြေတချို့ရဲ့မုံပြပြအလင်းရှောင်ကသာအားပြုပြီးရှောင်လန်းနေရပါတယ်။တင်းချိုင်တဲကိုဝင်ခန်းပြီးဝါးတပြန်တော့အရှောင်မှာတော့ဖြောင်းကနေဥကောင်းအနောက်ဖက်တစ်ခုလုံးပူကနေဖြစ်သွားပြီးအဲ့ဒီနေရာမှာပဲဘာမူးတယောက်လဲကျသွားပါတော့တယ်။အာဥကောင်းကအဆက်မတန်နာကျင်နေပြီးခေါင်းတစ်ခုလုံးမူးနောက်နေပါတယ်။ငါဘာဖြစ်သွားလဲ။ဘာမူးပြန်စဉ်းစားကြည့်ရယ်။ငါခေါင်းပေါ်ကိုတစ်ခိုင်းများပြုတ်ကျလာလား။အပေါ်မော့ချီရော်လေဘာမှမရှိဘေးဘီဝဲရမှာလေတစ်ပင်တစ်ပင်မှမရှိခြုံပုတ်တွေသာရှိပါတယ်ဟင်တစုံတစ်ခုကိုတတိယသွားပြီးလွဲအိတ်ထဲကိုကြည့်လိုက်တယ်လူဘားဝါလိုက်တာခွေးမသားတွေလွဲအိတ်ထဲမှာခြံထားတဲ့ငွေစက်ကူတို့မှမရှိတော့ပါဘူးမနေ့ပိုင်းကသူနဲ့အချင်းများခဲ့တဲ့ညတွနဲ့ဖိုးတီတို့လက်ချင်ပဲဘာမှရိတ်စားမိလိုက်ပါတယ်ဒါပေမဲ့တက်တီမရှိလို့ဘာမှလုပ်ရှိမရပါဘူးတကြီးကတော့အတွက်အခေါင်းဆက်ရင်ပြင်းများလဲမဝေရသေးတာကြောင့်ဘာမိုးတော်တော်စိတ်ညစ်သွားပါတယ်ဒုက္ခပဲမနေ့ပြညနေလောက်ဆိုအခေါင်းကလားယူတော့မင်းဘယ်ကပတ်စံနဲ့ပြင်ဝေရပါမလဲလူဆိုတဲ့အမျိုးမှလည်းကြင်ရမရတဲ့အစိုးပြုမှုရင်မသိတဲ့အရာများကိုပဲတွေးချင်တက်ကြဒီမှာထုံးစံပဲဖြစ်ပါတယ်ဒါကြောင့်အခုလဲဘာမိုးတယောက်အကြံတစ်ခုရသွားပါတယ်ဟုတ်ပြီဗျို့ဥပမိုးကျွန်တော်တို့အခေါင်းလာယူတာပါအေးခုမှအစင်သိမယ်တွားယူလိုက်တော့နီထွနဲ့ဖိုးတီကိုအန်ဩစွာနဲ့တယောက်မျက်နှာတယောက်ကြည့်မိလိုက်ပါတယ်ယူသွားတော့လေဘာလုပ်နေရလဲဘာမှမဟုတ်ပါဘူးကျွန်တော်တို့ယူသွားလိုက်တော့မယ်နော်အေးယူသွားကြဘာမို့ဟာနားမလည်နိုင်တဲ့မျက်လုံးတွေနဲ့ကြည်ရင်အခေါင်းကိုတည်ယူသွားကြပါတော့လေဆလူကုန်းရွာရဲ့
ထုံးစံအတိုင်းအလောင်းကို9ရက်ထားရမှာပဲဖြစ်ပါတယ်။ယနေ့ညမှာ2ရက်မြောက်ညဖြစ်ပါတယ်။တကြီးအိမ်မှာအရင်နေ့တွေကထက်ပိုပြီးလူစီကားနေပါတယ်။တကြီးအိမ်ပေါ်တက်ပြီးတရဝင်ဖဲရိုက်ခွင့်ရတဲ့အတွက်ကာလာသားတွေလည်းအပြိုကြီးပြောနေကြပါတယ်။ခြံထဲမှာတော့တကြီးကကြော်ရဲ့အခေါင်းစဉ်ကထီထီကြီးရှိနေပါတယ်။ည17နာရီလောက်မှာလူတချို့ပြန်သွားကြပြီးတကြီးနဲ့သူ့ရဲ့တပည့်နှစ်ယောက်ဖဲရိုက်နေသူများနဲ့လူအနည်းငယ်သာကြံရစ်လီပါတယ်။17နာရီ45မိနစ်လောက်မှာတော့ရွာထိပ်စီကနေခွေးများရဲ့ဆွဲဆွဲငင်ငင်ဦးတံများခွေးအောင်တံများကိုကြားလိုက်ရပါတော့တယ်။ဟဲ့မနီတော့ဖျားတကြီးရွာထိပ်မှာခွေးအောင်တံတွေကြားတယ်ရွာထဲလူစင်းများဝင်နေရောသလားတွားချီကြစမ်းဟုတ်ကဲ့တကြီးညီတို့ကဖိုးတီကိုပါအဖို့ခေါ်သွားတယ်လက်ထဲမှာလည်းဝင်းရင်တို့တယောက်တစ်ချောင်းစီကင်သွားကြတယ်ခွေးတွေကတချက်လေးမှမနာပဲစက်တိုက်ကိုဥလိုက်ဟောင်းလိုက်လုံနေကြပါတယ်ကွန်းတီယာညင်ခက်အချာမှာတော့နီတိုယောဖိုးတီပါခြံထဲအပြေလွှားဝင်းလာကြပါတယ်တကြီးရေတရေပြိုးတရေတရေဟေးဟေးအောင်လေဘာဖြစ်လာကြလဲနီတိုနဲ့ဖိုးတီတို့ခြံထဲကိုနှစ်ယောက်သားအတင်းလူရဲ့တိုးဝင်ပြီးပြင်းဝင်လာရမှာဖိုးတီကတကြီးကတော်ရဲ့အခေါင်းအဆင်ကိုဝင်တိုက်လိုက်မိပါတယ်ဖိုးတီဝင်တိုက်လိုက်ကြကြောင့်အခေါင်းစဉ်ကျိုးပြီးအခေါင်းကပြုတ်ချသွားပါတယ်။အခေါင်းဖုံးတံမရိုက်ရတဲ့အကြောင်းတကြီးကတော်ရဲ့အလောင်းကပါအခေါင်းအပြင်ကိုလိမ့်ထွက်လာခဲ့ပါတယ်။ဟာအခေါင်းကြီးပြုတ်ချသွားပြီ။တကြီးကတော်တရေတကြီးကတော်တရေ၆တဲ့ဗျာ။အလောင်းကောင်ကြီးအခေါင်းထဲကထွက်လာတယ်ဗျာ။တရေပြိုးဖေးဝန်းချင်းမှလူတွေကအကြောင်းဆုံးမသိပဲထင်ရလျှောက်အိုပြီးထပြေးကြပါတယ်။ဟာဟိတ်ကောင်လေးဟေးကောင်လေးတကြီးရဲ့စကားကိုဘသူမှဂရုမစိုက်ကြတော့ဘဲခြံပြေကိုထွက်ပြေးချပါတော့တယ်။ရွာသားတွေထွက်ပြေးပြီးတော့နီတို့ပျော်စံမင်းတို့လမ်းမှာဘာထွေးခဲ့တယ်လဲ။ဟိုဟိုဒီလိုပါတကြီး။နီတို့ရဲ့စကားတန်ကဂတုံကရင်ဖြစ်နေပါလေ။ချွေးစည်းတွေကလည်းတပေါက်ပေါက်နဲ့ကျပြီးအထိတ်တလန့်ဖြစ်နေပုံရှားပါတယ်။မပြောပြရစီနေလားတကြီးရဲ့။ကျွန်တော်တို့ကြောက်လို့ပါ။ဖူးတီကမျက်နှာငယ်လေးနဲ့ဝင်းအတနာခက်နေဟေးကောင်လေးမင်းတို့ပြောမှငါကဘာဖြစ်လဲသိရမှာပေါ့ပြောစင်းကွာမြင်းမြင်းဟိုตาမြအမိပါတကြီးตาမြအမိထွေရမြင်းမင်းပထွေအောင်းမလို့အဲ့လောက်လန့်ဖြင်းရတာလားကွာအာတကြီးကလည်းตาမြအမိကဆုံးသွားတာနှစ်လရှိပြီလေဖူးတီပြောမှတကြီးတတိရမိတယ်ဟေးဟုတ်သားပဲမင်းတို့မျက်စိမာနေမှာပါကွာတေရောတေချရဲ့လားမမောင်တေချရဲတကြီးရဲ့ကျွန်တော်ရောနီတိုရောမြင်ခဲ့တာငါအခေါင်းပြန်ပြီးဆိုပြီးအတန်နဲ့ချင်းနဲ့អော်ပြီးရွာထဲဝင်လာတာဗျမနဲ့လွတ်အောင်ထွက်ပြေးလာရတယ်ဗျဟေးတကြီးခြံနဲ့မလန်မကန်းစီကခွေးများရဲ့ဥတန်းထွက်ပေါ်လာပါတယ်ဟာသူတကြီးရဲ့သူရောက်လာပြီထင်တယ်ကျွန်တော်တို့ပြေးပြီဗျာအဲ့ဒီလိုပြောပြီးညီတို့နဲ့ဖိုးတီတို့အိမ်ပေါ်ပြေးတက်သွားကြပါတယ်။ခြံထဲမှာတကြီးတယောက်တည်းခြံပါတော့တယ်။အခေါင်းအပြင်ကိုထွက်ချနေတဲ့ဇနီးဖြစ်သူရဲ့အလောင်းကိုကြီးလိုက်တော့သူ့ကိုရီပြနေတယ်လို့လို့ရုတ်ထည့်ချက်သိမ်းမွင်းကြီးနေထထားပါတယ်။ငါအခေါင်းပြန်ပြီးအောင်မလီဖြာဒါမြအမေကခြံဝန်းမှာရက်ပြီးစူးရဲတဲ့အချီတို့နဲ့တကြီးကိုစိုက်ချနေပါတယ်။ဟဲ့မလာနဲ့ဝင်းမလာနဲ့ငါတကြီးအမိနင်းဝင်းမလာရဘူးဘာတကြီးလေငါနင်းအုတ်ချုံအောင်မှာနင်းနေတာမဟုတ်ဘူးအမိမဖဲပါပဲငါ့ကိုအမိန်ပေးလို့ရမယ်ဟာအဲ့ဒီလိုပြောပြီးခြေလန်းချဲကြီးများနဲ့ဝင်းလာပါတယ်တကြီးလေပြောမရတဲ့အစိုးကြောင်အန်းလန်အားနဲ့အိမ်ပေါ်တက်ပြေးပါတော့တယ်ခွေးများရဲ့ဦးတန်နဲ့တာမြအမိတဖြစ်လေအလောင်းကောင်တစီမှမိချမ်းရဲ့တောင်းချမ်းနေမှုကြောင့်တရွာလုံးဘသူမှအပြင်းမထွက်ရဲကြတော့ပါဘူးမိချမ်းကအခေါင်းပေါ်မှာရှိတဲ့တကြီးကတော်ရဲ့အမိနဲ့အသက်ရေးထားတဲ့စက်ကူတွေကိုအခေါင်းပေါ်ကနေအလှဆင်ဖုံးအုပ်ထားတဲ့စက်ကူများကိုဒေါသတကြီးနဲ့ဆွဲပြဲနေပါတယ်အဲ့ဒီနောက်အခေါင်းထမ်းပြီးတင်းချိုင်ဘက်ကိုပြန်ထွက်တော့ပါတယ်မိချမ်းရေးတဲ့အဆုံးမှာဆလူကုန်းရွာကလေးမှာပုံမှန်အတိုင်းပြန်လေငြိမ်သက်တော့ပါလိမ့်ရော်တယ်။
的几页前天嘛，龙东龙不来，骗你的几个作业，老公啊，对死你的娘个，不比悄悄死吧嘞？哈，别呢，对金钟来说个，俺一边来欧尼亚嘞，大声个咻咻，人家对没听俺讲，咱们这两个手臂，一脑屁股出来开来车，我人家个把木条见样面来说，扭他了，恁拉看面。家的大面米烤过，边泡开吧嘞。前面家的一桌，两个又没家的边么嘞？啊，不是，不然怕呢。奥克利三件事也搞了哦，那个穿的吧嘞？这边么嘞？这女的洗了脚，两个边呢一切个边贴皮，一脑皮嘛，啊边撒盐，啊边煮出来，煎那个菜苗塌了一把掉嘞。那这个这阿么收了边么嘞？奶奶罗，啥你话的？打扰给什么事？我家给母林中么撇大脚，阿康古睡觉担心的，乌纱被被楼上你来把嘞。阿康这么些，睡前的阿婆娘古表干些，没记得面表面古东表被，把母阿找哩担心来下把嘞。我那看白嘛，一时他嘞阿康古泥人他被，年年看嘛，石姑娘破欧被阿拉新，阿母娘大面。林姐来钱嘛咯，阿康个阿爹带撇多把罗嘞。他发现娃子都把牙上木，第六年呢，阿钱米阿康表露难的嘛，把木阿爹没三姐平没嘞，阿娇没地图，你丢丢阿爹个咯，按我开家姐妹撇把嘞。把木个抢下边，不生命修多少个嘞，你丢丢会撇把嘞。阿哥嘞，俺说头等奖，对没等阿拉奖，阿些到来啥个看那些边。老皮嘛，没有他嘞，大面也没些，老五都要细细清明批把嘞。老皮没过来一下嘛咯，嘿，爸母刚那边几多嘞？没几年嘛，爸妈没死哦，照顾里面老婆多了啦。他明年火车机、地铁机、车票下来的，你那么大上面下么对？没见个咯，新买几面，这老老的好老便宜把嘞。土生来着，我土生嘛不爸母些，嗯，那我交班时间呢？啊，等下路来起来着，大面阿妹个，啊，看天边想你话嘞，嗯，你对比比哩，你爸老你阿哩，多多俺那么难呢，叫么你话呢？爸母些，都把牙刷露皮，叫起来着，都面家人嫌你爸阿妹，你啊，对比大哩，你对比大么路，你看我阿舅啦。我嘛一片没修咯，哦，一片没修，好啦，阿康说啦，路地里一撮，那双白衫木的裤呗，你啊，我白那边修，我看不见么下呗，修嘞，阿弟一撮，你嘛一片修诶，我找么嘛来没见耶，我嘞，我来大路，路来下了吧，我心别话没，我个看了吧哈，看么了不怕么，龙啊看么了难不，我阿康我哭了一撮。你嘞靠么西呗？对谁也没，你对谁也没，你个我带也么见了没？你个我得没？米钱啊，西个丢了嘞，没得把你米钱，我找没嘛嘞哈？我个没得把你，高米哩，他说我个阿康呢特别，我米不嘛变妙呗，他说我困了没？嘿，这个啦，咦，我老皮把没哈？我个没得把你喏，咦，爱吃老皮皮。米钱个，丁强这个问多嘞，都米不能少。阿康个只因呢别吃呗，阿康这个问多嘞。爸母嘞，都三门里头呗，包多少呗，米铺也偏来吧嘞。我个困了吧哈，我这个门楼大路楼来下了吧。米钱个倒霉是个手呗，阿康阿鹏个变背来吧嘞。小弟，阿康阿鹏背那边，米钱个倒霉会高呢，来今日拍个。爸母也来边个，姐姐把我捏他里头嘞。啊，米钱，我个没得呢。啊，没漏电，没漏光嘞一下个，漏开爸母。我说那没叫，龙双嘛，表现开爸母，都来一下，没表现难着呗。米钱也米包背那嘛，你老面表吃呗，下着上个改个，小别身边嘞，地上打开也把着嘞。阿弟尼玛傻逼，十六公天才嘛！阿康少年都把牙齿子没洗了吧不？他比咩？哪比哪个伢哩？所以天才个阿弟
ဘာမှုနေခဲ့တဲ့တဲလီမှာအကောင်ဆက်နေတဲ့အဖိုးအတယောက်ကိုတွေ့မြင်တဲ့ကြားရပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဇလန်လေးကတော့ဒီလောက်ပါပဲ။နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။